มิงลาวาမိဘပြည်သူများခင်ဗျာ။ဟောဟုတ်ဘူး။ကြောင်ဝါလို့။ကြံရတဲ့လူကြီးနဲ့မှားသွားလို့။မိင်္ဂလာပါ။မိဘပြည်သူများခင်ဗျာ။ကျွန်တော်အခုဆိုရင်အများအကျိုးကိုပွားတိုးအောင်လို့လာရှိုးကနေပြီးတော့ကျွန်တော်တူဘူးလေးလေးကိုကျွန်တော်စားနေပါလေခင်ဗျာ။ဘောင်းလိုက်တာဗျာ။မစားတော့ကြာလူလောင်းတူတူဘူးနေတော်တော်ကောင်းတာ။အမကြီးတို့လာချိုးကရှမ်းမုံညင်းချင်းအောင်းလိုက်တာဗျာအရသာကိုရှိသွားပဲချစ်စွာသောပေးတဲ့ကြီးနဲ့မိဘပြည်မှာခင်ဗျာကျွန်တော်နဲ့အတူတူစားရအောင်လို့အစားကောင်းတောက်ကောင်းတွေကိုစားဖို့လိုက်ခဲ့ကြပါခင်ဗျာဖိတ်ခေါ်ပါလေခုဆိုရင်စကားစတက်တည်းတောင်ပြူကမ်းပြူတိုက်ပွဲကြပြီးငရေရောက်သွားတဲ့နောင်ချိုကိုရောက်နေပါပြီခင်ဗျာနောင်ချိုမှာကျွန်တော်ဗာစားမလဲကြည့်ရအောင်ညာဟာရှမ်းကောက်ဆွဲနောင်ချိုကရှမ်းကောက်ဆွဲဘလို့နေလဲဘလို့ရတာရှိလဲစားကြည့်မယ်ဗျာကောင်းနေကောင်းနေကောင်းနေဆက်တယ်ဗျာအဲဆက်တယ်ကောင်းနေဆက်ဆက်လေးနဲ့ကောင်းတာအာအာတော်တော်မှကျွန်တော်အဆက်မပြေသေးဘူးဆက်လဲကျွန်တော်တို့ကစားမှာပဲဘဘဆက်တယ်ဗျာဆက်ရင်လေကျွန်တော်နောင်ကျိုးကရှက်ခေါက်သွေးကိုကျွန်တော်စားပြီးသွားပြီစားပြီးသွားတော့အဆက်ပြေအောင်ကျွန်တော်ဘာလုပ်ရင်ကောင်းမလဲဟုတ်ပြီဗျာအဆက်ပြေသွားအောင်မေမျိုးကမလိုင်လေးကိုကိုက်ပြီးတော့အဆက်ပြေလိမ့်မယ်ကျွန်တော်နဲ့အတူမေမျိုးကိုလိုက်ခဲ့မယ်မလားလိုက်ခဲ့ကြတော့မေမျိုးတို့မဟုတ်ပြင်ဦးလွင်မေမျိုးတို့မဟုတ်ပြင်ဦးလွင်ချစ်စွာသောပေးတဲ့ကြီးအတေးမချို့တဲ့မေမျိုးမှာရက်တီမပူရအောင်အဆက်တီပြေဖို့မလိုက်စားမယ်ဗျာဟောမေမျိုးမလိုက်ရန်ပေါင်းနေဗျာ ဟုတ်တော့မြေမျိုးอ่ะမလိုက်မုံမဲပေါင်းနေဗျာအာမြေမျိုးอ่ะမလိုက်အရန်ပေါင်းနေဗျာဒါပေမဲ့ကျွန်တော်အဆက်မပြေသေးဘူးအဆက်ပြေသွားအောင်ကျွန်တော်ဘာစားရင်ကောင်းမလဲ တိတိပြကျွန်တော်အဆက်ပြေတော့ဘာစားမလဲဆိုလားတိကျနေတယ်မလားပေးသိတိကျင်ကျွန်တော်နဲ့အတူလိုက်ခဲ့ကြမလိုက်လို့မရဘူးတော့လိုက်ခဲ့ကြမောင်မောင်ပြန်ရင်ချစ်တယ်လိုက်ခဲ့ချစ်တော်ညိုနှဲ့ရဲ့အလားတရားမချို့ရဲ့မရွှေမြို့တို့ချစ်တဲ့နေကဆိုရင်ကွယ်အပျော်ဆုံးပျော်ဆုံးဖြစ်လိုက်မကွယ်ကောင်းလိုက်တာဗျာမန္တလေးရဲ့လေလေးလေဘူးလေးကိုခံစားရင်းနဲ့မြမာရီရဲ့နန်းဆိုင်တီနေရနန်းမြို့ရိုးကျုံကြီးရဲ့ကိုကျွန်တော်သွားခဲ့တယ်ဗျာနန်းမြို့ရိုးကျုံကြီးရဲ့မှာရပါရဲ့ဆိုရင်အဒီဒီနေရေးတာဗါလေရရနာဟိုဦးရင်ရရနာဟိုဦးရင်ဆိုတော့က
ကျွန်တော်တို့မရောက်ဘူးလေမရောက်ဘူးလို့ရနာဥယင်ထဲကိုကျွန်တော်သွားခဲ့တယ်။သွားတဲ့အချိန်မှာကျွန်တော်ကိုကျွန်တော်အိမ်မက်မက်နေတာ။ဘာမှမဟုတ်ရင်ဘာပဲရောက်နေတာလဲ။တရုတ်ပြည်ကမှငါရောက်နေတာလား။ကျွန်တော်ကိုစိတ်ကြည့်။စိတ်လဲစိတ်ကြည့်ရော။သူစိတ်ကနာနေတယ်။အဲ့ဒါနဲ့ကျွန်တော်ထင်ရှားကြည့်လိုက်တဲ့အချိန်မှာမြမလူမျိုးကြီးကမြမလူမပြောဘူးဆိုပြီးကျွန်တော်ကြည့်လိုက်တာ။ဘေးဟုတ်မလဲတရုတ်စကားကြီးပြောနေကြတာဗျာကျွန်တော်တင်တော့တင်နေဗျာမန္တလေးမြို့သူမြို့သားတွေကရတနာဘူဥယင်ကြီးကိုဘိုက်ကောများလှုပ်ထားတာမသိဘူးဗျာတိတ်ကြဲ့ရဲ့ဗျာအဲ့လိုဘိုက်ကောလှုပ်ထားရင်တကယ်ကောင်းတာဝေါ်ဗျာအဲ့ဒါနဲ့ကျွန်တော်ဘေးရမလဲကျွန်တော်မန္တလေးကိုရောက်တုံးရောက်ခိုင်းဆိုပြီးတော့ကျုံကြီးကိုစပင်းပတ်စီလို့ရအောင်ဆိုပြီးစပင်းချမ်းကိုကျွန်တော်တွားနေပေါ်ပြီးတော့ကျွန်တော်7နှားမယ်ဆိုပြီးတော့လုပ်လိုက်တဲ့အချိန်မှာအချင်းတန်ကြီးကြားတယ်တီလုံးတန်ကြီးတော့ကျွန်တော်ပြော်သွားတာပေါ့ဗမာတီလုံးတန်လားဆိုပြီးတော့နားထောင်လိုက်တဲ့အချိန်မှာပြီးရုပ်တချင်းတီလုံးကြီးပြုံးပြီးဖြစ်တယ်ပြီးရုပ်စကားတန်ကြီးလည်းအများကြီးပဲကြာအာဘာလဲကျွန်တော်စဉ်းစားလိုက်မန္တလေးမြို့ကိုတွားကြည့်ကျွန်တော်ညီမလူမျိုးတွေကတီလုံးစကားကြီးများသင်အောင်လားမသိဘူးအဲ့တော့လေကျွန်တော်တို့ဘိုက်ကောလုပ်တင်နေ။ဟုတ်ပြီ။ဒါနဲ့ကျွန်တော်ညိုရိုးကိုကျွန်တော်လိုက်ပြီးတော့ကျွန်တော်ပတ်ကြည့်။ပတ်ကြည့်နေတဲ့အချိန်မှာနန်းညိုရိုးရဲ့ပြတ်သက်တယ်ပြတ်သက်တယ်ပြတ်သက်တယ်မှာစစ်တူကြီးကြီးလား။သူတို့ကဘာလုပ်နေတာလဲ။ performance လုပ်နေတာလားဆိုကျွန်တော်ကြည့်လိုက်တဲ့အချိန်မှာလာလာမန်းမျိုးယူတောင်းနေတောင်းနေပြတ်သက်တယ်ပြတ်သက်တယ်မှာကျွန်တော်တို့ရဲ့နော်ကိုလူချစ်ကြီးညာနေပြီးတော့လက်လက်နေတက်ဆင်ပြီးတော့ပြည်သူတွေကိုချိန်နှားရတယ်ဗျာအဲ့ဒါလည်းမပြီးသေးဘူးကျွန်တော်ဒီဘက်ကညီတို့လူငယ်အိမ်မက်ကိုကျွန်တော်ကြည့်လိုက်တဲ့အချိန်မှာလေလူငယ်အိမ်ကတိုက်မိကြီးတွေပါလေပန်းရှင်တိုက်ခန်းကလူတွေကိုဖယ်ပြီးတော့စနိုက်ပါတွေလည်းစိတ်နာသေးတယ်ဗျာအဲ့မရဘူးလေကျွန်တော်ဈေးကျူသွားနေတယ်ဈေးကျူသွားနေတော့ဈေးကျူရဲ့ရှိတဲ့မှာရှိတယ်ဈေးကျူပလာဇာမှာလေ၄တက်လား၆တက်မှလားတစ်ထက်လုံးကိုသူတို့ကနေပြီးတော့ကျွန်တ်ကြီးတက်စင်ပြီးတော့ပြည်သူတွေကိုချိန်လာတယ်ဟောဟောဟောသူတို့ကပြည်သူတွေကိုကြောက်နေကြတာအရင်ကသူတို့ကပြောထားတယ်လေတည်ရဲတဲ့ကောင်ထွက်ခဲ့တယ်ကျွန်တော်တို့ပြည်သူတွေကတည်ရဲလို့ထွက်လာပြီးသွားပြီအဲ့ဒီတည်ရဲတဲ့ကောင်ထွက်ခဲ့ဆိုတဲ့စကားစားရတာတည်ရမှာ၆နေတာမသိဘူးဗျာအဲ့ဒါဘယ်ရမလဲဗျာကျွန်တော်ဈေးကျွားလေးအပြန်ကျွန်တော်တည်ရဲစီကိုသွားမယ်ဆိုကျွန်တော်သွားလိုက်အနားရောက်တော့မှတည်ရဲစီကိုမသွားတော့ဘူးငါခက်လန်းလန်းကြီးလိုက်တော့ကျွန်တော်မီးရောင်လေးတွေမြင်ရတော့မန္တလေးတောင်သွားမယ်ဆိုတော့ညဘက်အရင်တော့ကျွန်တော်မန္တလေးတောင်ကျွန်တော်ညဘက်တက်ကြတာညဘက်မန္တလေးတောင်တက်မယ်လို့ကျွန်တော်သွားလိုက်တဲ့အချိန်မှာခေါက်ခွင်းသားလေးယောက်လေးယောက်ပေါ့တောင်ဝင်မအပမဝင်ရဆိုမင်းကြီးစီးယူတာအဲ့ဒါနဲ့ကျွန်တော်လည်းဘယ်ရမယ်ဘေးနာရှိတဲ့လူမျိုးကျွန်တော်မေးလိုက်တော့ဘာဖြစ်လို့မန္တလေးတောင်ကိုမတက်ရတော့တာလဲအရင်တော့ကျွန်တော်မန္တလေးတောင်ကိုညဘက်တက်ရတယ်ဆိုဟာဗျာလေခင်ဗျားကျွန်တော်ကျလို့ဦးလေအဖန်ခံကိုလုပ်နေတယ်။ဒါနဲ့ကျွန်တော်ပြောချင်နေတာကမန္တလေးသားကြီးကကျွန်တော်တိုးတိုးလေးပြောနေတယ်။မန္တလေးသားကြီးဒီဘက်လေးလမ်းမှာလက်နဲ့ကြီးကြီးတက်စင်ပြီးတော့မရိယာဘက်ကိုချိန်လာတယ်။တောင်မျိုးလမ်းမကြီးတလန်းတွေကိုသူတို့ကမဲပြီးချိန်လာတယ်။သူတို့ရဲ့အောက်မှာကပိုင်ရှိတယ်။ကပိုင်ကျွားမှာကျွန်တော်တို့ကစတန်းမှရှိပြီလား။အဲ့ဒါကိုဒီကောင်လေးမေ့နေတာမသိဘူးနော်။သားလိုက်တော့ဗျာသားလိုက်တော့သားလိုက်တော့အခုဆိုရင်အမျိုးရုပ်ကြီးကျိုးရှုံနေတော့မျိုးဖြုတ်ပြအောင်ကျွန်တော်အဆက်ပြအောင်ထိုးမို့လို့စားမယ်ဗျာအာဘောင်းနေတာဗျာကျိုးရှုံနေရဲ့အမျိုးရုပ်ကြီးမျိုးဖြုတ်ပြဖို့ထိုးမို့ကိုကျွန်တော်ตาดูเลยอัศมะเปรียบอยู่เปียอืม
set be wa o ton ba lo wa mre sin ga da ho wi ya a set be wa o jono jiro na sa me jiro na ga ba ma si le ti le no a set ma bi de u so yin pa lu da le jono taw lai da jan ngoe ye a ngoe tae le jono khan da dai ma ha ma bi de u ha me ya u me ya u me ya u ရန်ကုန်သွားတဲ့လမ်းတစ်ဝက်မှာအဆက်ပြေနန်းစိန်ကိတ်လေးကိုစားလိုက်နန်းစိန်ကိတ်ကဘယ်မျိုးမှရှိတယ်ဆိုတာမိသက်ကြီးသိတယ်နော်နန်းစိန်ကိတ်ကိုစားလို့မှအဆက်မပြေဘူးဆိုရင်ကျွန်တော်ခုနပြောတယ်ရန်ကုန်မှာဂျီရိုနက်ကိုအဆက်ပြေအောင်စားပြီးတော့ဖာလူဒါလေးတောက်ပြီးတော့မိမပြူများကျွန်တော်နဲ့အတူရန်ကုန်မှာပြန်ဆောင်ကြမယ်အရေးတော်ကိုအောင်ရမယပါရဲ့ခုဆိုရင်ကြည့်ပါဦးပါလာချိုးမြို့ကြီးကိုမြင်တွေ့နေရတယ်ကျွန်တော်တို့တွေမြင်သာမြင်မကျင်ရတဲ့ဘဝကြီးဖြစ်သွားပြီပါရဲ့အော်လာချိုးကျွန်တော်တို့88နောက်ပိုင်းမှာကြားခဲ့ရတဲ့တခြင်းတစ်ပုဒ်ရှိတယ်။အဲ့တခြင်းကကိုရီးယားအုံညုံတီဆူထားတာ။ကန်တော်ရေမြေအေးရင်မာလေးတဘာဝတရားရီဌာနာချာနေတောင်ပင်လေရီစီတာကနေဆိုပြီးတော့ကိုရီးယားအုံညုံကဒီတခြင်းလဲတီလဲတီဆိုပြီးတော့မြမအတန်ဒီတခြင်းကိုထုတ်လွှင့်လိုက်တဲ့အချိန်မှာကျွန်တော်တို့နော်မဲတော်တိုက်ပွဲတို့နော်ဒီဘက်ကနေပြီးတော့ဟိုကျွန်တော်တို့မိုင်းရန်တိုက်ပွဲတို့ဘောအကုန်လုံးဖြစ်တာတပ်သားတွေတေလိကြတာတေလိကြတာတောက်တောက်လဲပဲအခုလဲလာပြန်ပြီဗျာဖြစ်နိုင်ရင်အဘောက်ကိုကျွန်တော်ဒီနားကနေပြီးတော့ကျွန်တော်ပြောချင်ပါတယ်ဗျာဟိုရုပ်ရှင်မင်းသမီးစိုးမြတ်သူစားစိုးမြတ်သူစားကိုဒီတဲ့ချင်းကိုမဆိုးပေးပါနဲ့လို့เนาะမဆိုးပါနဲ့လို့ကျွန်တော်ပြောချင်ပါတယ်ပါရဲ့ဟိုပြီးခဲ့တဲ့ကျွန်တော်တို့ပါလဲအမျိုးသမီးရေးရာပွဲမှာသူဆိုရတာပါလဲရတနာရွှေမြေပြန်စားတရအဲ့ဒီချင်းလဲဆိုလဲဆိုလို့ရပါရဲ့တေလိုက်ကြတယ်ကျွန်တော်တို့ဘက်ကရဲဘော်တွေကြလိုက်တဲ့ရဲဘော်တွေအသိန်းခံလိုက်ကြတဲ့မြို့တွေမြို့တွေမြို့တွေတမြို့ပြီးတမြို့တလိုင်းပြီးတလိုင်းတမြို့ပြီးတမြို့တလိုင်းပြီးတလိုင်းတော့ဖြစ်နိုင်ရင်ဗ่าရဲ့အဲ့ဒီမင်းသမီးစိုးမြတ်သူစားကိုဒီဒီချင်းမစိုးပါနဲ့လို့သူဆိုတဲ့နောက်ပိုင်းမှာကျွန်တော်တို့လာရှိုးမျိုးကြီးအသိခံလေးရတာပဲဗျာဘယ်လိုလုပ်မလဲဘယ်လိုလုပ်ကြမလဲအဘကလည်းသူ့ဖန်လေးသူเนาะဘယ်ရောက်လို့ဘယ်ပေါက်နေမန်းကိုမသိဘူးကျွန်တော်တို့ကချင်ရလဲเนาะကျွန်တော်တလိုင်းပြီးတလိုင်းတိုက်ပွဲတွေဝင်နေတယ်တမျိုးပြီးတမျိုးသိမ့်နေတယ်အေးရလဲရခိုင်တစ်ခုလုံးကိုသိမ့်ပြီးသွားပြီနော်ကျွန်တော်တို့ဒီဘက်မှာရှိတယ်ကျွန်တော်တို့ဗာလဲကျွန်တော်တို့ရှမ်းပြည်မြောက်ပိုင်းနော်အကုန်လုံးကိုတလိုင်းပြီးတလိုင်းနဲ့သိမ့်နေလာတမျိုးပြီးတမျိုးနဲ့သိမ့်နေလိုက်ကြတာ
ဟာကြာကြာနေတော့ပါရဲ့ကျွန်တော်တို့လက်ကပလာပဲရှိတော့တယ်ကျွန်တော်တို့အာနာတင်းထားတယ်ဆိုတာနာမည်ခံပဲရှိတော့တယ်ပါရဲ့တွားပြီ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 ဟာလှုပ်ပြန်ပြီကွာလှုပ်လိုက်ပြန်ပြီဒီလေတက်ကလေခဏခဏကိုမှားတယ်သူမှားတယ်မှားရွေချက်ရှိရှိနဲ့ကိုမှားနေတာလားမသိပါဘူးဒီမှာရခိုင်ပြည်နယ်အတန်မဆဲတဲ့တန်လွဲမျိုးอ่ะနော်စစ်မှုထမ်းအောင်အိမ်ရာဟုတ်တဲ့လေတက်ကနေပြီးတော့မှားပြီးတော့လေချောင်းကနေပြီးတော့ဘုံနဲ့မှားကျဲတယ်ကွာကြည့်ကြည့်အောင်ဗျာမှားစရာရှာလို့ကိုယ့်အချင်းချင်းမှားပြီးပြစ်ရတယ်လို့ဗျာကျွန်တော်အခုဆိုရင်လာရှူကြောင်မဲတီဘောမိုးမိတ်နောင်ချူအပါဝင်ရှမ်းပြည်မြောက်ပိုင်းကမန္တလေးတိုင်းမိုးကုံမြို့နော်ဌာနဆိုင်ရာရုံများရဲစခန်းများကိုတက်ရင်ဌာနများမှစစ်ကောင်စီတပ်ဖွဲ့ဝင်များကမဖြစ်မနေနော်စုတ်ခွာရမယ်လို့နော်အစိုးရကြီးကအမိန်ပေးပါလားအခုမှသွားပြီးအမိန်ပေးတော့လူတွေကတေုံမဲရှိတော့မှာပေါ့ဟာဒါပဲဒါပဲဒါပဲအခုဆိုရင်နော် PDF ဒီလက်နက်ကင်ဖွဲ့စည်းတွေကနေပြီးတော့သူတို့ကသူတို့စကားနဲ့သူတို့တီးတယ်ငါတို့တွေမင်းတို့ရှိကိုတလိုင်းပြီးတလိုင်းလာမယ်တမျိုးပြီးတမျိုးသိမ့်မယ်ငါတို့အိမ်အပြန်ခြိလန်းနေရအမြဲတမ်းတွက်လက်နေတယ်ဆိုတာအခုသူတို့ကပြောတဲ့အတိုင်းလုပ်တယ်အခုကျွန်တော်တို့ဘက်ကလူတွေကြည်တန်းကျွန်တော်တို့မှာလက်နက်တွေကျွန်တော်တို့ဖြည့်ဆည်းပေးရစာနာရေးခါတွေဖြည့်ဆည်းပေးရအခုဆိုကြည့်လက်နက်တွေဖြည့်ဆည်းပေးလဲသူတို့ကမပြစ်ဘူးအလင်းဝင်သွားနေအဲ့လက်နက်တွေအကုန်လုံးယူသွားတော့ကျွန်တော်တို့မှာအကျိုးတွေနဲ့ကျွန်တော်မှာကြံခဲ့ရောဟာတော့စိတ်ညစ်ဖို့ကောင်းပါလားဘာတချုပ်ကြီးရဲ့ဘာတွေဖြစ်နေတာလဲဒီလောက်ဒီအောင်ရက်ဆက်အောင်มาလားလို့ပဲကျွန်တော်မေးချင်တယ်ဗျာဟာကဲအခုတော့ကောင်းကြသေးရဲ့လားဗျာတချုပ်ကြီးကသူ့အမိတ်အာနာနဲ့တဲ့မယိုးဓမအကြံနဲ့ယိုးမဘံကိုပိတ်သိမ်းလိုက်ပြီတဲ့ဗျာစီကြီးကိုအပါဝင်အဖော့ဝင်ကိုကိုလည်းငွေကြီးခွာချမှုနဲ့အေးယူထားတယ်တဲ့ဟာအဘတချုပ်ကြီးရေကျွန်တော်ဒီနေရာနေပြီးတော့အဘကိုကျွန်တော်ပြောကျင်တယ်ဗျာเนาะကျွန်တော်အရင်တော့အဘနားမှာရှိနေတော့ကျွန်တော်မပြောရဲပေမဲ့အဘနဲ့အခုခက်လန်းလန်းမှာရှိတော့ကျွန်တော်ပြောရဲပြီဗျာကျွန်တော်ပြောကျင်တယ်အဘဂျိုးမာဘန်ကြီးကိုပိတ်သိမ်းလိုက်လို့အဘတို့တိုက်ပွဲကြီးနိုင်မင်းများထင်နေလို့လားဗျမနိုင်တော့ဘူးအဘရဲ့မနိုင်တော့ဘူးဘာဖြစ်လို့လဲဆိုတော့ပြည်သူတွေကဇွဲရှိတယ်တတ်သိရှိတယ်မခံကျင်စိတ်ရှိတယ်ဟာအခုတော့သွားပြီတဖြည်းဖြည်းတဖြည်းဖြည်းတဖြည်းဖြည်းနဲ့ကျွန်တော်တို့ standard army ကြီးကနာမည်ပြက်ပြင်းပြက်ပဲဗျာပြက်ပြင်းပြက်ပဲကဲအခုကြည့်အောင်ပါရဲ့ရှမ်းပြည်နယ်မြောက်ပိုင်းကအကြံမပိုင်တဲ့အထက်မန်းအိုင်ကလွယ်ပြေးတောင်ခမရ900ခုနော်လက်နက်ကင်ရှမ်းတက်တွေနဲ့ကျွန်တော်တို့အပြင်းထန်တိုက်ပွဲတွေဖြစ်နေတယ်အဘဘာမှလည်းအားပေးစကားမပြောဘူးเนาะအဘစီးပွားရေးအဘသားသမီးတွေကောင်းစားရေးအဘတို့ရွှေမျိုးတွေကောင်းစားရေးတွေပဲအဘတို့ကရှေ့ရှုနေလားဘာရဲ့ကြာကြာနေလေအဘအစပြီးကျွန်တော်တို့အထိကျွန်တော်တို့ ICC နဲ့နီးနေပြီဘာ ICC နဲ့နီးနေပြီကျွန်တော်တို့ရှေ့တုန်းကစကပုံလိုမျိုးပဲစိတ်ညစ်လို့ကန္နာသွားထိုင်တပုတ်ဦးကြီးကမျောလာတယ်အခုလည်းဒီတိုင်းပဲကျွန်တော်ဘာတာဝန်ပေးလိုက်လို့ကျွန်တော်ကနေပြီးတော့တက်စခန်းနေတက်စခန်းနေတက်စခန်းအသီးသီးကိုကျွန်တော်ကသွားပြီးကြီးကျက်တယ်အကုန်လုံးတပုတ်ဦးကြီးမျောလာတဲ့အတိုင်းပဲအလုံးလိုက်အထွေးလိုက်ပဲကျွန်တော်တို့တက်သားတွေသေနေတာကိုကျွန်တော်မြင်နေရတယ်ဗျာကျွန်တော်လည်းအခုခိုးရင်တော့ကျွန်တော်ကိုကျွန်တော်တပည့်ကျော်ကြီးပြောသလိုပေါ့ခွေပြေးဝက်ပြေးပြေးလာတယ်เนาะဖနှောင်းနဲ့တင်มาတသားရဲကြအောင်ကျွန်တော်ပြေးလာနောက်အခုကျွန်တော်တင်းကြတယ်နောင်ချိုမှာရှိတဲ့တက်စခန်းနေတက်စခန်းနေတက်စခန်းနေကိုအကုန်လုံးအတီးတီးအသိန်းခံလဲရပြီဟောရှိသေးတယ်ဗာလေလောက်ကန်ကိုလည်းတွားပြီးတော့ရန်စပြန်ပြီဗာရေ
လောက်ကန်ကိုသွားပြီးတော့ရန်စပြန်ပြီ။ဟင်းမာပြီးဘုံကျဲတယ်တဲ့ဘယ်လိုလုပ်ကြမလဲ။ဟင်းအခုမှဘယ်လိုဖြစ်နေလဲဆိုတော့ကျွန်တော်တို့ကမြစ်မူတောင်ကိုစီးစီးနဲ့သွားပေါက်တယ်လို့ဖြစ်နေတယ်ဗျာ။မြစ်မူတောင်ကိုစီးစီးနဲ့သွားပေါက်တယ်လို့ဖြစ်နေတယ်။အခုတော့ဗျာ။ဟိုးပြီးခဲ့တဲ့နှစ်များစွာကကျွန်တော်တို့ရဲ့တမရာကြီးဟောင်းကိုတရုတ်နိုင်ငံသွားပြီးညှိနှိုင်းငိုင်းတာလေဘာမှကျွန်တော်တို့အရာမရောက်ဘူးမထူးကြဘူးကျွန်တော်တို့ပြန်ကူဖို့နေနေတာတာအခု PDF တွေကကျွန်တော်တို့နလန်းမထူးအောင်ကျွန်တော်တို့တမနေပြီဘာတမနေပြီဘာဒီချိန်မှလေအဘကုသိုလ်ကောင်းမှုတွေလို့ပြီးမဟာဒုတ်ဆိုပြီးကုသိုလ်ကောင်းမှုတွေတော့မလုံးနဲ့တော့ဗျဒုရှင်မင်းသားကြီးကိုရှင်နေဝင်အိုင်တွေနဲ့ပြောရင်အမလုံးပါနဲ့တော့ဗျရေမလုံးပါနဲ့တော့မလုံးပါအဘဒီတစ်ခါ6လတစ်ခါတက်တန်းတိုးပြီးတော့ကာလုံခေါ်လို့ရတော့ဗျရေကျွန်တော်တို့ရဲ့နေပြည်တော်ကြီးဟာမသာစုံပြီးတော့ပြာပုံဖြစ်သွားလိမ့်မယ်အဘရဲ့